Hello မင်္ဂလာခင်ဗျာရန်ကုန် Insight Channel လေးကနေပြန်လည်ကြိုဆိုလိုက်ပါရစေဒီနေ့မှာတော့ကိုသူတို့ကို TikTok မှာကျွန်တော်တို့တခြားနေရာတွေမှာပါတော်တော်များများတွေ့နေရတဲ့ Regress ဆိုတဲ့ကောင်းလေးကပတ်စံတကယ်ပေးမပေးစောတင်လားဆိုတဲ့အကြောင်းလေးကိုရှင်းပြပေးသွားပါဖြစ်ပါတယ်နောက်လည်းကျွန်တော်တို့ရဲ့ channel လေးမှာပတ်စံတကယ်ပေးတဲ့ app တွေနဲ့တခြားအသုံးဝင်မဲ့နည်းလမ်းလေးတွေကိုအမြဲတမ်းတင်ဆက်ပေးသွားအောင်မှာဖြစ်လို့ channel လေးကို subscribe လုပ်ထားပြီးတော့စောင့်ကြည့်နိုင်ပါဖြစ်ပါတယ်ကဲဒါဆိုလို့ရှိရင်တော့ကျွန်တော်တို့ video လေးကိုစလိုက်ကြရအောင်ကိုသူသိထားကြတဲ့အတိုင်းပဲ online ကနေအပေါ်ဝင်ရှားလို့ရတဲ့နည်းလမ်းတွေကျွန်တော် app တွေကလည်းတော်တော်လေးများလာပြီဖြစ်ပါတယ် online ငွေရှားဆိုတဲ့အတိုင်းပဲကျွန်တော်တို့အနေနဲ့ online ပေါ်ကနေဘာမှမပင်မပန်းမဲ့နဲ့အပေါ်ဝင်ရခြင်းလို့ဖြစ်ပါတယ်ပတ်စံပေးပါတယ်ဆိုတဲ့ app တွေကလည်းများတယ်တကယ်ရအောင်ဆိုတာလည်းလွယ်တော့မလွယ်ပါဘူးအခုတော့လူပြောများပြီးအတွေ့များနေရတဲ့နှစ်ကောင်တော့ TikTok Lite နဲ့ Regress ပဲဖြစ်ပါတယ်အဲကောင်လေးနှစ်ခုကတကယ်မပေးဘူးလားဆိုလို့ရှင်တော့ပေးပါတယ်အဲဒါပေမဲ့ Regress ကြီးကတော့အပေးချမ်းတယ်လို့ပြောကြတယ်ပတ်စံတော့တကယ်ပေးတယ်ဒါပေမဲ့ဘယ်လိုလူတွေမစော့တင်ဘူးလဲကိုလူတီထားကြတဲ့အတိုင်းပဲဒီကောင်လေးကိုအသုံးပြုခြင်းနဲ့ဆိုလို့ရှိရင် Play Store မှာ US VPN လေးတစ်ခုခုခံထားပြီးတော့အလွယ်တကူ download လို့ရပါတယ်အဲ Regress အထက်ရောက်ပြီဆိုလို့ရှင်တော့ဒီပေါ်မှာကို့မှာရှိတဲ့ coin လေးတွေကိုတွေ့ရပါလိမ့်မယ်အဲကောင်လေးကိုတစ်ချက်နှိပ်ကြည့်လိုက်ပါဒီမှာဆိုလို့ရှိရင်ကို့မှာရှိတဲ့ coin လေးတွေနဲ့တန်ဖိုးတူတဲ့ဒေါ်လာ YouTube ကိုလည်းပြပေးထားပါတယ်ဒီ coin လေးတွေရဲ့တန်ဖိုးကတော့ coin တစ်သိန်းကို$10ပဲဖြစ်ပါတယ်ဟုတ်ပါတယ်ကျွန်တော်တို့တန်တယ်မစိုးလို့ပြောစရာရတယ်ပေါ့နော်$10လဲရဖို့ coin တစ်သိန်းပဲလိုမှာပါအဲဒီ coin တွေကိုဘယ်လိုရှာစုရမလဲဆိုလို့ရှိရင်တော့သူဒီမှာပြထားတဲ့ test တွေကနေကျွန်တော်ရှာဖွေစုဆောင်းရမှာဖြစ်ပါတယ်ကိုလိုအနေနဲ့ video ကြီးရင်းကနေ coin တွေစုလို့ရမယ်တငယ်ချင်းတွေဖိတ်ခေါ်တာ mini game လေးတွေစောရင်းကနေ coin လေးရရှိမှာပဲဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်တို့ new user bonus ဆိုတဲ့ကောင်လေးလည်းရှိပါလိမ့်မယ်အဲကောင်လေးကိုတစ်ချက်နှိပ်ကြည့်လိုက် user အသစ်ဆိုလို့ရှိရင်ဒီကောင်လေးကနေသူပေးထားတဲ့ test တွေကိုလုပ်ပြီးတော့ဒီအိတ်3ခုဖွင့်ရမှာပါအဲဒီအိတ်ထဲကနေဒေါ်လာရရှိအောင်မှာပဲဖြစ်ပါတယ်ပထမအိတ်ကကျွန်တော်တို့$1ဒုတိယအိတ်က$3တတိယအိတ်က$1ရရှိမှာပဲဖြစ်ပါတယ်အဲဒီ3ခုပြီးသွားပြီဆိုလို့ကျွန်တော်ဒီကနေထပ်မရတော့ပါဘူး okay သူပြထားတဲ့ test ကကျွန်တော် video 3မိနစ်ကြည့်ပေးရမယ် test ပြီးသွားရင်ဒီဘောက withdraw ကိုနှိပ်လိုက်အိတ်လေးက complete ပြသွားပြီဆိုလို့ကျွန်တော်$1ရပါမယ်နောက်ထပ်$3အတွက် test တွေလုပ်ခိုင်းပါလိမ့်မယ်အစလို့တော့တခုတည်းမဟုတ်တော့ပါဘူး test တွေကကျွန်တော် video မိနစ်20ကြည့်ပေးရမယ် beginner test 3ခု daily test 5ခုပြီးအောင်လုပ်ပေးရမှာဖြစ်ပါတယ်beginner test တွေကတော့ကျွန်တော်ဒီပေါ်ဆုံးမှာတွေ့ရတဲ့ test 4ခုတွေက3ခုပြီးအောင်လုပ်ပေးရမှာပါအဲကောင်လေးကနှိပ်ပြီးပြန်ထွက်လိုက်တာနဲ့ရပါတယ် daily test ကတော့ဒီအောက်မှာရှိတဲ့ test တွေက5ခုကိုပြီးအောင်လုပ်ပေးရမှာဖြစ်ပါတယ်test တွေကတော့ကျွန်တော်ကြော်ညာ3ခုကြည့်ပေးရမယ် mini game တစ်ခုခုကို2မိနစ်ပြီးအောင်ဆော်ပေးရမယ် video 5မိနစ်ပြီးအောင်ကြည့်ပေးရမယ်တကယ်ချင်းတယောက်ကိုကျွန်တော်တို့ invite လုပ်ရမယ် video တစ်ပုဒ်ကို like ပေးတာ share တာဒီဘောက chat လေးကိုကျွန်တော်ဖွင့်ပေးရလို့လုပ်ပေးရမှာဖြစ်ပါတယ်ကိုကြိုက်တဲ့5ခုပြီးအောင်လုပ်ပေးလိုက်ပါတော့ဒီ chat လေးကိုဖွင့်နိုင်ဖို့အတွက်ဆိုလို့ရှိရင်လည်းအဲ့အောက်က test လေးလုပ်ပေးပြီးမှဖွင့်လို့ရပါမယ်စင်ပေါ့နော် okay test တွေအားလုံးပြီးသွားပြီဆိုလို့ရှိရင်ဒီကောင်လေးပြန်ဝင်ကြည့်လိုက်ပါမယ် test အားလုံးပြီးသွားပြီဖြစ်လို့ကျွန်တော် withdraw လုပ်လိုက်ပြီဆိုတာနဲ့$3ထပ်ရပါတယ်နောက်ထပ်တစ်အိတ်ကတော့$1ရရှိမှာပါဒီလိုပုံစံအတိုင်းပဲကျွန်တော်သူပေးထားတဲ့ test တွေကိုလုပ်ရမှာဖြစ်ပါတယ်ဒီထဲကနေစုစုပေါင်း$4ရရှိမှာဖြစ်ပါတယ်ကျွန်တော်တစ်ချက်ထွက်ကြည့်ပြီးတော့ invite ထဲဝင်ကြည့်မယ်ဒီမှာကိုလူအနေနဲ့တခြားလူတစ်ယောက်ကိုဒီညနေ invite လုပ်မှာဖြစ်ပါတယ်ဒီဘောက invite ကိုနေပြီးတော့ကို invite လုပ်မယ်သူစီကိုပို့ပေးလိုက်သူ့ကိုလည်းအဲ့လျန်နေဝင်တောင်းခိုင်းလိုက်ပေါ့နော်ပြီးတော့ရင်တော့ကိုလူ invite လုပ်ထားတဲ့သူရဲ့ဖုန်းတွေက user ဆိုတဲ့ file ကိုနှိပ်လိုက်ဒီ invitation code ဆိုတဲ့ကောင်လေးထဲမှာအစကိုယ့်ရဲ့ code ကိုရိုက်ထည့်ပြီးတော့ဒီအောက်က 7 တောင်းကိုနှိပ်ပြရမှာဖြစ်ပါတယ်ကိုလူအနေနဲ့ဒေါ်လာတွေပြင်ကို invite ထားတဲ့သူက coin 6000ရတဲ့အချိန်မှာကိုလူက commission အနေနဲ့ကျွန်တော်တို့20%, 9%, 3%ဆိုပြီးတော့ coin တွေရမယ်လို့ဆိုထားပါတယ်ဒီဒေါ်လာတွေကိုရနိုင်မှုကသူပြထားတဲ့အရေးအတွက်ကိုရအောင် invite လုပ်ပြရမှာဖြစ်ပါတယ်ကိုလူအနေနဲ့$10ထုတ်နိုင်မှုဆိုလို့ရှိရင်လူ100 150လောက်ဒီ invite လုပ်နိုင်မှာရနိုင်တယ်လို့ပြောပြရတယ်ဒီကြတော့မရှိပါဘူးအဲ့ထက်လူနည်းနည်းနဲ့ရရင်လည်းရမယ်ပေါ့နော်ကျွန်တော်တစ်ချက်ပြန်ထွက်လိုက်ပါမယ်ပြီးတော့ရင် user ဆိုတဲ့ဘက်ကိုနှိပ်ကြည့်လိုက်ဒီအောက်မှာ login account ဆိုတာလေးရှိပါတယ်အဲအကောင့်လေးကိုတစ်ချက်နှိပ်ပြီးတော့ account ဝင်ပေးရမှာဖြစ်ပါတယ်ဒီမှာကိုလူအနေနဲ့ login ဝင်စရာနှစ်ခုရှိပါမယ်ကိုကဲနယ်ပဲဖြစ်ဖြစ် Facebook နယ်ပဲဖြစ်ဖြစ်ဒီအောက်က account လေးကိုအမှန်ချက်ပေးပြီးတော့ကိုအစင်ပြရနဲ့ယူဝင်လိုက်ပါကျွန်တော်ကတော့လောလောကူကိုကဲနယ်ပဲဝင်လိုက်ပါမယ် account ဝင်လိုက်ပြီဆိုတာနဲ့သူက coin 1000ပေးမှာဖြစ်ပါတယ်ကိုလူအနေနဲ့ VOG test point နဲ့ယူ login ဝင်လောက်ဆရာရှိတာဘာညာအကုန်လုပ်ပြီးတော့တဲ့အချိန်မှာကိုလူမှာရထားတဲ့ဒေါ်လာ$6 $9အထိရှိသွားလိမ့်မယ်အစားပိုင်းတစ်ရက်လောက်နဲ့တည်းအဲ့လောက်ပေးပလိုက်ပြီးတော့ဆွဲဆောင်ထားတာပေါ့နော်သူက$10ရပြီဆိုလို့ရှိရင်ထုတ်လို့ရပြီဆိုတော့ပြေကတိတ်လို့တော့မှာမဟုတ်ဘူးကျွန်တော်$3 $4ပဲထပ်ရှားတော့မှာပါဒါပေမဲ့အဲ့$3 $4လေးလိုတော့တဲ့အချိန်မှာခက်သွားပြီလောက်ဆရာ test တွေကလည်းအစားပိုင်းမှာမလို့ပေးကြတာကျွန်တော်ဗီဒီယိုကြီးကြည့်မယ်ဆိုလို့ရှိရင်လည်း coin အရာနဲသွားမယ်ပေါ့နော်3 coin 4 coin နဲ့ဒီဘေးအကောင်ကလည်းကျွန်တော်လိမ့်နေတူသွားမှာဖြစ်ပါတယ်ဒါတော့ကိုလူအနေနဲ့လောက်ဆရာကလူရှာမှရမှာပါဗီဒီယိုကြီး mini game လေးစော့ရုံနဲ့ဘယ်လိုမှမပြေမှာမဟုတ်ပါဘူးအခုလူကလူရှာပြီးသွားပြီ$10ပြေးသွားတဲ့အချိန်မှာထုတ်တော့မယ်ဆိုလို့ရှိရင်တော့သူ့ရဲ့အနည်းဆုံးထုတ်လို့ရတဲ့ပမာဏက$10မဟုတ်တော့ဘဲနဲ့$20ဆိုပြီးတော့ဖြတ်သွားမှာဖြစ်ပါတယ်တော်တော်လေးတော့ရုပ်ပေါက်တယ်ပေါ့နော်$3 $4ရအောင်တော့တော်တော်လေးခက်ခဲတာနောက်$10ရအောင်ဆိုလို့ရှိရင်တော့လူတွေအများကြီး invite လုပ်နိုင်မှာပဲတေချာပေါက်ရမှာဖြစ်ပါတယ်ကို invite လုပ်တဲ့အခါမှာလည်းတကယ်မှန်ကန်လုပ်မှကျွန်တော်တို့တခြားဖြန့်လန်းနည်းနဲ့ app တွေပွားပြီးမှန်ကန်တွေလုပ်မိရင်လည်းကျွန်တော်တို့ထုတ်ပေးမှာမဟုတ်ပါဘူးကို invite လုပ်ထားတဲ့သူတွေကလည်းထုတ်ချင်တယ်ဆိုလို့ရှိရင်ကိုလူရှာသလိုအများကြီး invite လုပ်နိုင်မှာပဲရမှာဖြစ်ပါတယ်ကိုလူတို့ကဒီတိုင်း video လေးကြည့် mini game လေးဆော်ပြီးရှာမယ်ဆိုလို့ရှိရင်တော့အပေါ်ဝင်မရဘဲနဲ့ကိုကပဲအချိန်ကြီးကုန်သွားမှာဖြစ်ပါတယ်ဒီတော့ကိုလူအနေနဲ့ဒီကောင်းလေးကို try တော့မယ်ဆိုလို့ရှိရင်လူအများကြီး invite join နဲ့ရှာနိုင်တယ်ဆိုမှလုပ်ကြည့်သေးကြပါတယ်ဒီတော့ဆိုလို့ရှိရင်တော့ဒီကောင်းလေးကိုစမ်းတယ်မစမ်းတယ်ကိုလူအနေနဲ့လည်းဘောပေါက်သွားကြပြီထင်ပါတယ်ဒီနေ့ video လေးကတော့ဒီလောက်ပါပဲခင်ဗျာနောက်လည်းကျွန်တော်ရဲ့ channel လေးမှာဒီလိုအကြောင်းအရာတွေတကယ်ပတ်စံရတဲ့ online ငွေရှာနည်းနဲ့တခြားအသုံးဝင်တဲ့နည်းလမ်းတွေကိုအမြဲတမ်းတင်ဆက်ပေးတော့မှာဖြစ်လို့ channel လေးကို subscribe လုပ်ထားပြီးတော့စောင့်ကြည့်နေမှာဖြစ်ပါတယ် video လေးကိုဆုံးဖြတ်ကြည့်ရှုပေးကြလို့အားလုံးကျေးဇူးတင်ပါတယ်ကျွန်တော်တို့နောက်ထပ် video တွေမှာပြန်လည်ဆုံတွေ့ကြမယ်ခင်ဗျ